ိမ်မြင်မြင်တောင်မြင်မြင်ခင်ပုံးသက်ဝေကိုပဲတိုင်ပင်ခြင်းနေမိတယ်ခန္ဓာလန့်ကိုပြန်တာပဲကောင်းပါပါလိုင်းစကားလေစကားမှာကျွန်တော်လွမ်းကြောင်းကြားပါရလားခင်ပုံးသက်ဝေဆိုင်ရင်ရင်အဆောင်နဲ့သစ္စာတီအဲ့ဒီခင်ဝန်းချင်းနေဖွင့်တဲ့လက်ဖေးဆိုင်လေးကိုမရောက်ဖြစ်တာတော့ကြာပြီခုနပိုင်းစိတ်ကြတဲ့စိတ်တွေတောက်ဖြစ်တယ်ပဒင်းခန်းစီအနည်းရင်လဲတယ်ရှောင်းပေးရဲ့ I am Sam ကိုပြန်ကြည့်နေတယ်တင်းဦးလေးဒီမောင်ကိုစေးတခြင်းကို new version လုပ်ကြည့်တယ်မျော်လင့်ချက်တန်တရားမာလီဆိုတဲ့တစ်ချောင်းမှာဟီတချမ်းတင်နေတယ်ဇင်ယော်ရီတွေ့လို့တွေ့ပါရဲ့ကျွန်တော်မဖြူစင်ခြင်းတော့ကိုခင်ဖုံးတတ်ဝေမီးရောင်လေးပေါ်အဝေးမှာတယောက်ယောက်ကိုလောင်နေတာဖြစ်မယ်ဒါသာလိုက်တာလို့တယောက်တည်းပြောနေရတဲ့ဒုက္ခကတော့ဘုံလာတယ်ကျွန်တော်လန့်တော်လာတော့တန်ချောင်းခောက်တန်စစ်တစ်ချက်ကြားရတယ်လေးနာရီကိုဘသူထိုးသွားခဲ့ပါလိမ့်ကွယ်ပြန်အိတ်လို့မဖြစ်တော့ဘူးလေ MPD message တွေဝင်လာတယ်ကျွန်တော်တို့နေ့အောင်လုံးဘုံနာတွေကခုထိဆက်ဖြစ်နေကြတာခက်တယ်တန်တရားနဲ့ကျွန်တော်နဲ့နှစ်ဘောတစ်ဘောရိုက်ထားတာပြောပြရအောင်မယ်